ဘုရားသခင်ပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်ဥစွာကျေးဇူးတော်ကိုချီးမွမ်းပါတယ်။ရောက်စတိုင်းကိုလည်းယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ဒီကနေ့ကျွန်တော်ဝေငှခြင်းတဲ့အကြောင်းအရာကတော့ယောမအော်ဝါဇာခန်းကျင်နှင်းအခန်းငယ်28နဲ့29ထဲအကြောင်းအရာလေးဖြစ်ပါတယ်။အကြောင်းမူကားအပြင်အဖျက်ယူဒလူဖြစ်တော်သူသည်ယူဒလူမှမဟုတ်အပြင်အဖျက်ကိုအသား၌အယေပြားလိချင်းသည်အယေပြားလိချင်းမှမဟုတ်အတွင်းအဖျက်ယူဒလူဖြစ်တော်သူသည်ယူဒလူမှန်ဖြစ်အယေပြားလိချင်းလည်းဂျန်ဟောင်းတရားတိုင်းအာအဖျက်မဟုတ်ပဲဝိညာဉ်တော်တရားအဖျက်စိတ်နှလုံးနဲ့ဆက်ဆိုင်၏ထို့သောအယေပြားလိချင်းကိုခံတော်သူ၏အချီအမွန်သည်လူအလိုနှင့်မဆိုင်ဘုရားသခင်အလိုတော်နှင့်ဆိုင်သည်ဒီဂျမ်းပိုက်ကိုကျွန်တော်ကြည့်တဲ့အခါမှာအတွင်းအပြင်ဆိုတဲ့အရာနှစ်ခုကိုကျွန်တော်တွေ့ရတာဖြစ်တယ်အခန်းငယ်28မှာအပြင်တန်အကြောင်းကိုပြောပြီးတော့29ထဲမှာအတွန်းမှာဖြစ်ပျက်တဲ့အရာကိုဖော်ပြထားတာကျွန်တော်တွေ့ရတာဖြစ်တယ်။ဒါကြောင့်ဘုရားသခင်ရဲ့ရှေ့၌အတွန်းအပြင်ဆိုတဲ့အရာခွဲခြားကွာခြားတာဖြစ်တယ်။ကျွန်တော်တို့လူအနေနဲ့တော့အပြင်တန်ကိုကြည့်ပြီးတော့သူဟာဒီလိုဖြစ်တယ်ဟိုလိုဖြစ်တယ်ဆိုတော့ကျွန်တော်တို့ပြောလို့ရတယ်။ဒါပေမဲ့သူ့ရဲ့အတွန်းနှလုံးသားထဲမှာဖြစ်ပျက်တဲ့အရာအပြင်ကနေကျွန်တော်တို့မမြင်နိုင်ပါဘူး။ဒါကြောင့်အတိတ်ကဘုရားသခင်ကတော့စိတ်နှလုံးကိုချိန်ပြီးတော့အသွင်ကိုချိန်ကြည့်တဲ့ဘုရားသခင်ဖြစ်တဲ့အခါမှာကျွန်တော်တို့နားလည်ဖို့ကပါလဲဆိုတော့အပြင်တရံမဟုတ်ဘဲနဲ့အတွန်းတရံကိုကျွန်တော်တို့ကြည့်ရှုတတ်ဖို့ရဲ့အတွက်နားလည်တတ်ဖို့ရန်အတွက်လိုအပ်လာတယ်။ဒါကြောင့်အတိတ်ကကျွန်တော်ဒီကနေ့ပြောချင်တဲ့အကြောင်းအရာကပါလဲဆိုတော့အပြင်အဖျက်ဖြစ်တဲ့အရာကိုဆွဲမှတ်ခြင်းမဟုတ်ဘဲနဲ့အတွန်းတရံကိုကျွန်တော်တို့ဆွဲလာတဲ့သူတွေဖြစ်စေဖို့ရန်အတွက်ဖြစ်တဲ့အပြင်အဖျက်ယူတလူဖြစ်တဲ့သူဟာလည်းယူတလူမှမဟုတ်ဘူးဆိုပြီးတော့ကျွန်တော်ဒီစံစာရကြောတွေ့ရတယ်။အတိတ်ကပြောချင်တဲ့အကြောင်းအရာကပါလဲဆိုတော့ခရိယန်တယောက်ဟာသူ့ရဲ့အဖေအမေဘိုးဘွားကနေခရိယန်ဖြစ်လာတော့သူခရိယန်ဖြစ်တဲ့ဆိုတာမဆမ်းပါဘူးလူအနေနဲ့သူဟာခရိယန်တယောက်လို့ကျွန်တော်တို့ထင်ပေမဲ့ဘုရားသခင်ရဲ့ရှေ့မှာခရိယန်တယောက်အနေမိသားစုထဲမှာပေါက်ဖွားလာတဲ့ပေါက်ဖွားလာတာမှန်ပေမဲ့ဘုရားသခင်ရဲ့ရှေ့မှာထိုသူဟာဘုရားသခင်ရဲ့သားမဟုတ်ပါဘူးဘာလို့လဲဆိုတော့အပြင်အဖျက်ဖြစ်တဲ့အရာဟာအပြင်တရားနေပဲဆက်ဆိုင်နေတာကြောင့်ကျွန်တော်အတိအကနားလည်ဖို့ကပါလဲဆိုတော့ခရိယန်တယောက်ဖြစ်လို့ယေနှစ်ချင်းခံနေဆိုတာကလည်းမဆမ်းပါဘူးဒါလည်းသူ့အလုပ်ပါပဲ။ဒါပေမဲ့အတိကကျွန်တော်နားလည်ဖို့ကပါလဲဆိုတော့အပြင်တရံနဲ့အတွန်းတရံကိုခွဲခြားတတ်ဖို့ဘုရားသခင်ကလည်းအလိုတော်ရှိတယ်။ဒါကြောင့်ကျွန်တော်တို့အကိုတိုင်းကလည်းအပြင်တရံနဲ့မဟုတ်ဘဲနဲ့အတွန်းတရံအဖြစ်ဘုရားသခင်ကိုချီးမွမ်းဖို့ကိုယ်ကိုယ်ဖို့ရန်အတွက်ဘုရားသခင်ကလည်းအလိုတော်ရှိတယ်။ဒါကြောင့်ဒီကနေ့ခရစ်ယာန်တယောက်ဖြစ်လို့ယေနှစ်ချင်းခံတယ်ကျွန်တော်ကျမယေနှစ်ချင်းခံပြီးပြီဆိုပြီးတော့ဒီတိုင်းနေသွားဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ယေနှစ်ချင်းခံရတဲ့အကျိုးအကြောင်းဘပ္တိဇံရဲ့အသိပဲကပါလဲဆိုတာလဲကျွန်တော်နားလဲဖို့ရန်အတွက်ဖြစ်လာတယ်။ခရိယန်ဘာသာအနေနဲ့တော့ဒီအသက်ဆေးလို့ယေနှစ်ချင်းခံရတယ်ဆိုတာရှိပါတယ်။ဒါပေမဲ့ဒီအရာဟာခရိယန်ဖြစ်လို့သူကယေနှစ်ချင်းခံတာပဲဖြစ်တယ်။ဒါပေမဲ့ဘုရားသခင်ရဲ့ရှေ့မှာထိုအရာဟာအပြင်တရံဖြစ်နေတယ်။ဒါကြောင့်ကျွန်တော်တို့နားလဲဖို့ကပါလဲဆိုတော့အတွန်းတရံကိုတပေါ့ပေါ့ဖို့ရန်အတွက်ဖြစ်တယ်။ဒီအယေပြားလိချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်သွားကြည့်တဲ့အခါမှာကပ္ပဥစ္စာခန်းကြီးဆက်ခွန်ထဲမှာကြောကြည့်လို့ရှိရင်ကြောတွေ့ရမှာဖြစ်တယ်။အဲ့မှာဘာပြောထားလဲဆိုတော့ဘုရားအာဗြဟံရှင်၌ရှိတဲ့ယုံကြည်ခြင်းအရင်ဆုံးယုံကြည်ခြင်းရှိတယ်။ဒါကြောင့်အဲ့ဒီယုံကြည်ခြင်းကိုကြည့်ပြီးတော့ဘုရားသခင်ကသူ့ကိုယုံကြည်တဲ့တက်တဲ့အနေနဲ့အယေပြားလိချင်းကိုသူကအယေပြားလိချင်းခံကိုလုတ်ခိုင်းတာဖြစ်တယ်။ဒါပေမဲ့တဖြည်းဖြည်းတဖြည်းဖြည်းကြာလာတဲ့အခါမှာအာဗြဟံရဲ့အမျိုးနွယ်တွေဟာသူ့ရဲ့အယေပြားလိချင်းရဲ့အသိပဲကိုနားမလဲတော့ဘဲနဲ့သူ့ရဲ့အမျိုးနွယ်ဖြစ်လာတဲ့အတွက်ကြောင့်သူဟာအယေပြားလိချင်းခံရမယ်ဆိုတာပဲနောက်ပိုင်းမှာသဘောပေါက်လာတယ်။တိလာတယ်။ဒါပေမဲ့အသွင်စိတ်မှာယုံကြည်ခြင်းဆိုတာမရှိတော့ဘူး။အဲဒါကြောင့်ဘုရားသခင်ကအခုဒီကျမ်းပိုက်အရာပြောထားတယ်။အပြင်အဖျက်ဖြစ်တဲ့အရာဟာအသွင်နဲ့မဆိုင်အပြင်တရံပဲဖြစ်တယ်ဆိုပြီးတော့ပြောထားတယ်။ဒါကြောင့်ဒီကနေ့ကျွန်တော်နားလည်ဖို့ကပါလဲဆိုတော့အပြင်အဖြစ်ကျွန်တော်တို့လှုပ်ဆောင်နေတဲ့အရာဟာအတွန်းတရံထဲမှာကျွန်တော်နှလုံးသားထဲမှာဘယ်လိုခံစားရတယ်လဲဆိုတာအတိအကအရေးကြီးတယ်။ယောမအခန်းကြီး၄ဆန်ဟိထဲမှာလည်းကျွန်တော်နောက်ဆုံးပိုင်းမှာကျွန်တော်တွေ့ရမှာဖြစ်တယ်။အာဗြဟံဒီအရေးပြားလိချင်းကိုမခံမီရှိတော့ယုံကြည်ခြင်းဤဖြောင့်မခြင်းတစိတ်တီးဟူသောအယေပြားလိချင်းလက္ခဏာကိုခံရတည်းတဲ့ဒီမှာလည်းဖော်ပြထားတာကြောင့်တွေ့ရတယ်အရင်ဆုံးယုံကြည်ခြင်းဤဖြောက်မှချင်းတစိတ်အနေနဲ့
လက္ခဏာအနေနဲ့အရေးပြထိချင်းကိုဘုရားသခင်ကလောက်ခိုင်းတာဖြစ်တယ်။ဒါပေမဲ့နောက်ပိုင်းကြာလာတဲ့အခါမှာအဲ့ဒီအရာတွေကိုသူတို့ရဲ့စိတ်ထဲမှာယုံကြည်ခြင်းဖြောင့်မတ်ခြင်းတည်ဆတ်စစ်ခြင်းဆိုတာဘုရားသခင်ကိုကြောက်ရွံ့ခြင်းဆိုတာမရှိတော့ဘူး။ဒါပေမဲ့သူဟာအာဗရာဟံမျိုးနွယ်ဖြစ်တဲ့အခါမှာအရေးပြထိချင်းတက်တက်ပဲဖြစ်လာတယ်။ဒါကြောင့်ဒီကနေ့ကျောင်းသားလေးပို့ကပါလဲဆိုတော့ခရိယန်ဖြစ်ပြီးတော့အရင်နှစ်ချင်းခံယုံတက်တက်မဟုတ်ပဲနဲ့ကျွန်တော်တို့ရဲ့နှလုံးသားထဲမှာခံစားတဲ့အရာဘုရားသခင်နဲ့ထိတွေ့တဲ့အရာအဲ့ဒါတွေကိုရှိပြီးမှယုံကြည်ခြင်းတည်ဟူတော့ဖြောင့်မတ်ခြင်းတစ်စိတ်အနေနဲ့ကျွန်တော်တို့လှုပ်ဆောင်ဖို့ရန်တွေဖြစ်တယ်။တမန်တော်အခန်းကြီးနေ့40နဲ့ဒီထဲမှာဘယ်လိုပြောလဲဆိုတော့သူစကားကိုအသည့်နှလုံးသွင်းမိတော့သူတိုင်းယင်းနှစ်ချင်းပတ်သက်ဆံကိုခံကြရဲဆိုပြီးတော့ကြောက်တွေးရတယ်။ဒါကြောင့်ဒီကနေ့ကျွန်တော်ယင်းနှစ်ချင်းခံတဲ့အကျိုးအကြောင်းဟာလည်းယင်းနှစ်ချင်းမခံရဘူးလို့လည်းမဟုတ်ဘူးခံရမှာဖြစ်တယ်။ဘာလို့လဲဆိုတော့အတိတ်ကအရေးကြီးတာကအရင်ဆုံးကျွန်တော်တို့နှလုံးသားထဲမှာယုံကြည်ခြင်းတည်ဟူတော့ဖြောင့်မတ်ခြင်းအကြောင်းကိုကြောက်အရင်ဆုံးနားလဲသဘောပေါက်ဖို့ရန်အတွက်ဖြစ်တယ်။ဒီအကြောင်းအရာတွေကိုနားမလည်ခင်မှာပြနေခြင်းမဲ့ယဉ်ခြင်းခံခံဒါကဘုရားသခင်ရဲ့ရှေ့မှာအပြင်တရာမဲ့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကအပြင်တရာနဲ့ကျွန်တော်ဆက်သွယ်လို့မရပါဘူး။အတွန်းတရာနဲ့ဘုရားသခင်နဲ့ကျွန်တော်မိသားရဖွဲ့လို့ရတယ်။ဒါကြောင့်အသွင်အဖျက်ဖြစ်တဲ့အရာကိုဘုရားသခင်ကလည်းသဘောကျပြီးတော့နှိမ့်တက်တဲ့အရာဖြစ်တယ်။ဒါဟာသစ္စာရှိတဲ့လက္ခဏာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အတ္တတထဲမှာနားလည်ဖို့ကပါလဲဆိုတော့ယဉ်နှချင်းခံရတဲ့အကျိုးအကြောင်းယဉ်နှချင်းရဲ့အတိတ်ပဲဟာပါလဲဆိုတော့အရင်ဆုံးကျွန်တော်တို့တီးပြီးတော့သဘောပေါက်ပြီးမှအတ္တအရာတွေကိုလှုပ်ဆောင်ခြင်းဟာကျွန်တော်တို့ဘုရားသခင်နဲ့မိသားရဖွဲ့ခြင်းဘုရားသခင်နဲ့အဆက်တွယ်ရခြင်းဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်နားလည်ဖို့ကပါလဲဆိုတော့ကိုပြန်ပြီးတော့စဉ်းစားဖို့ပြန်ပြီးတော့ချင့်ချင်းဖို့နှုတ်ကပတော်နဲ့ပြန်ပြီးကိုယ့်ရဲ့အသက်တာကိုချိန်ခိုက်ဖို့ရန်အတွက်အရန်အရေးကြီးလာပါတယ်။ယင်းနှစ်ချင်းခံယုံတဲ့ကောင်းကင်နိုင်ငံကျွန်တော်ရောက်ဖို့မဟုတ်ဘူး။အတိတ်ကကျွန်တော်တို့နှလုံးသားထဲမှာထိုဖျားသခင်ထိုခရစ်တော်နဲ့ကားတိုင်းမှာအတူတည်းအတူမြှောက်ချင်းပြီးတော့အတူထားမြောက်ချင်းဆိုတဲ့အကြောင်းအရာတွေကိုနားလဲသဘောပေါက်ပြီးမှထိုစကားကိုအသစ်နှလုံးသွင်းပြီးတော့သူမှပဲယင်းနှစ်ချင်းအစ်စ်ကျွန်တော်တို့နားလည်ရမှာဖြစ်တယ်။ဒါကြောင့်ဒီအကြောင်းအရာတွေကိုကိုစဉ်းစားပြီးတော့ကိုချိန်ခိုက်ပြီးကျွန်တော်လှုပ်ဆောင်တဲ့အရာကျွန်တော်ရဲ့အသက်တာဟာဘယ်လိုဖြစ်နေတယ်လဲဆိုတဲ့အကြောင်းအရာတွေကိုနားလည်သဘောပေါက်ဖို့ရန်အတွက်အရေးကြီးတယ်။ဒါကြောင့်မိတ်ဆွေနဲ့ကျွန်တော်ရဲ့အတ္တထဲမှာကျွန်တော်တို့လှုပ်ဆောင်နေတဲ့အရာပြုမူနေတဲ့အကျင့်စရိုက်နဲ့ဘုရားသခင်ရဲ့ရှေ့၌ဘယ်လိုဆက်တွယ်ရမလဲဘယ်လိုအသက်ရှင်ရမလဲဆိုတဲ့အကြောင်းအရာတွေကိုနားလည်သဘောပေါက်စေချင်တယ်။ဒီနှုတ်ပတ်တော်အဖြစ်ဘုရားသခင်ကျွန်တော်အယောက်စတိုင်စကားပြောပါစေလို့အယောက်စတိုင်ဘုရားရှင်ကောင်းချီးပေးပါစေ
show pegue bu lai ta ne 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 nya re chok te a te ro pe ba nai bai told you we live you such a sense pegai pe